ရခိုင်ပြည်နယ်အန်းနဲ့ကွားမြို့နယ်တွေကစစ်ကောင်စီရဲ့အရေးကြီးတပ်စခန်းလေးခုကိုအာရခတပ်တော်ကနိုဝင်ဘာ6မှာဇက်တိုက်သိမ်းပိုက်လိုက်ကြောင်းဒေသတွင်းမီဒီယာ Western News ကဖော်ပြပါတယ်။အန်းမြို့အခြေစိုက်နပ်ပခအနောက်ပိုင်းတိုင်းစစ်ဌာနချုပ်ရဲ့အတွင်းစည်းဖြစ်တဲ့အမှတ်381ချင်းမြန်တပ်ရင်းနဲ့စစ်လက်နက်ပစ္စည်းတူလောင်ရေးတပ် COD တို့ကို AA ကသိမ်းပိုက်လိုက်တာဖြစ်ပါတယ်။အမှတ်382နဲ့383ချင်းမြန်တက်ရင်စေတက်ထောက်ပုတက်တမိုင်ကုန်းတက်စစ်ဆေးယုံဂန်းကော်တထောင်စခန်းတင်တန်းကြောင်းစရဖစတဲ့တက်စခန်းတွေကိုပြီးခဲ့တဲ့ရက်ပိုင်းအတွင်းသိမ်းပြီးမှအရေးကြီးတဲ့တက်စခန်းတစ်ခုကိုထပ်ပြီးသိမ်းလိုက်တာဖြစ်ပါတယ်။ဂွားမြို့နယ်မှာသိမ်းတဲ့စခန်းတစ်ခုကတော့တိုက်ကျိုးတက်စခန်းနဲ့ပကံတောင်တက်စခန်းဖြစ်ပါတယ်။နောက်ထပ်စခန်းတစ်ခုဖြစ်တဲ့ကမ်းတာယာကိုသိမ်းပြီးရင် AA တက်တယ်ကွာမြူတွေရောက်လာတော့မယ်လို့ဆိုပါတယ်။ AA ဟာအမ်းမြူတွေကနပ်ပခကိုသိမ်းနိုင်ဖို့ထိုးစစ်ဆင်းနေစင်းမှာအောက်ဘက်နားမှာရှိတဲ့တောင်ကုတ်ကစကခငားနဲ့ကွာမြူတွေကစစ်ကောင်စီစခန်းတွေကိုတပြိုင်တည်းစစ်ရှိန်မြင့်တိုက်ခိုက်လာနေတာဖြစ်ပါတယ်။ကချင်ပြည်နယ်ဗမော်နယ်မိုးမောက်ကြားမှာတိုက်ပွဲပြင်းထန်နေပြီး KIA ကချင်လွတ်လပ်ရေးတပ်မတော်နဲ့မဟာမိတ်တွေသိမ်းပိုက်ထားတဲ့အမှတ်438ချင်းမြန်တရင်ကိုပြန်လည်ရရှိရေးအတွက်စစ်ကောင်စီဘက်ကတံပြန်ထိုးစစ်ဆင်နေတာလို့ဒေတာရင်းမီဒီယာ The 74 မီဒီယာကဖော်ပြပါတယ်ဗမော်ကနေအထွက်9မိုင်ဝန်းကျင်မှာတိုက်ပွဲဖြစ်နေရာကအခု9မိုင်နားအထိစစ်ကောင်စီတပ်တွေရောက်လာပြီးလေကြောင်းပစ်ကူလက်နက်ကြီးပစ်ကူအပြင်တန်ကြက်ကကားတွေနဲ့ပါအင်အားလုံးရင်းနဲ့စစ်ကောင်စီတပ်တွေတဖြည်းဖြည်းရှေ့တိုးလာနေတာလို့ KIA ဘက်ကပြောပါတယ်ကချင်ပြည်နယ်ရဲ့ဒုတိယမြို့တော်ဗမော်ကိုလုံခြုံရေးယူပေးထားတဲ့အမှတ်438ချင်းမြန်တပ်ရင်းကို KIA နဲ့မဟာမိတ်တွေကဩဂုတ်19မှာသိမ်းပိုက်ပြီးကတည်းကစစ်ကောင်စီတပ်ဘက်ကတံပြန်ထိုးစစ်ဆင်နေတာအခုချိန်ထိဖြစ်ပါတယ်။စကိုင်းတိုင်းပလဲမြို့နယ်ဇီးပြူကုန်းရွာပြူစောတိစခန်းကို BNRA ဗမာမျိုးသားတော်လှန်ရေးတပ်မတော်နီးပညာတပ်ရင်းကနိုဝင်ဘာ1ရက်ကနေ4ရက်အထိ4ရက်စက်တိုက်ဒရုန်းစစ်ဆင်ရေးလုပ်ရမှာစစ်ကောင်စီတပ်ဘက်ကအရာရှိတအူးစစ်သားတအူးပြူစောတိ3ဦးအပါဝင်10ဦးအပြင်းထန်ဒဏ်ရာရကြောင်းသတင်းထုတ်ပြန်ပါတယ်။မကွေးတိုင်းမြိုင်မြို့နယ်မှာချောင်းစုံဂိတ်ကနေဆိုင်ကင်နဲ့ဈေးဝယ်ထွက်လာတဲ့ဒုရဲမှုနဲ့ရဲတအူးကိုဒေသခံတော်လှန်တပ်တွေကနိုဝင်ဘာ9ရက်မနေ့6နိုင်ငံမှာဂျားပြတ်တိုက်ခတ်ရမှာရန်ဦးစလုံးသေဆုံးပြီးလက်နက်ငယ်တလက်သိမ်းဆည်းရမိတယ်လို့မြိုင်ပကဖကသတင်းထုတ်ပြန်ပါတယ်။ဒီစစ်စေရေးကိုမြိုင်ပကဖတရင်1တက်ခွဲ3နဲ့ဂျိုကာပျောက်ကြားတက်ဖွဲ့ပူးပေါင်းဆောင်ရွက်တာလို့ဖော်ပြထားပါတယ်။မန္တလေးတိုင်းတောင်သာမြို့နယ်ပြည်သူ့ကာကွယ်ရေးအဖွဲ့ပကဖရဲ့အမှတ်စဉ်6အခြေခံစစ်ပညာသင်တန်းဆင်းပွဲကိုနိုဝင်ဘာ6မှာကျင်းပတယ်လို့တောင်သာပကဖကရုပ်သံမှတ်တမ်းထုတ်ပြန်ထားတာတွေ့ရပါတယ်ခင်ဗျာ။